Palmistry Channel ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ Palmistry Channel ကနေပရိသတ်တွေအတွက်ဒီတစ်ခါတင်ဆက်ပေးသွားမှာကတော့စာရေးသူမဟုရလွိုင်းခေါ်ရင်မချွေဤသူချွေဤသူလို့အမည်ရတဲ့စိတ်ဝင်စားပွဲဇလန်းလေးရဲ့အပိုင်းခုံကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့တင်ဆက်သူကိုစောပဲဖြစ်ပါတယ်ခင်ဗျာညနေပဲဘာဘာအောင်အင်ရှစ်ကွက်လက်နေရာလေးမှာမန်ကဘက်ထရီနဲ့ဂျွိုင်းပြီးတော့ အလုံးကိုတည်တည်ကြကြစီကန်တစ်ခုမှချထားသည်ကကိုအိမ်မကိုဖင်တန်းခုံးပူလေးတွေကိုစီကိုင့ယူလာကြရမယ်မြေကြီးပေါ်ဖင်ချမထိုင်ရဖင်တန်းခုံးပူလေးတွေဖြင့်သာထိုင်ကြရမယ်အိမ်ပေါ်ကဇပွဲဘူးတစ်လုံးကိုတဲချလာပြီးတဲ့နောက်မှာဒီပွေနဲ့ဒီပွေဒီစက်ကိုဂျွိုင်းဘက်ထရီနဲ့ဂျွိုင်းကလေးကလမ်းပေါ်မှာဆော့နေကြတယ်ချတဲ့အုပ်တွေဖြုတ်ဆူရောက်လာကြစိတ်ဝင်စားကြည့်ကြနောက် မမားတဲ့အတိုင်းတပြောတပါးနဲ့တက်တက်ကြွကြွအင်ကိုပြန်ပြီးတက်ညီတက်ညီဖင်တိုင်းခုံးပူလေးတွေတင်လာကြနေရာလူကြစကားကြည့်ဖို့အသင့်မောင်းတင်စောင့်နေကြနေဆရာထက်တန်နေကြသည်ကမပြမီကလေးကပါမပြသည်ကလည်းခလေးကြိုက်စကူဘလူးစကားလူနဲ့ခွေးကဇက်လိုက်ခွေးသခင်ကအော့သီယုတ်ဆောင်ခွေးကကွန်ပျူတာနဲ့ဖန်ဆင်းဖြစ်တည်ထားပါတယ်ခွေး ဒါပေမဲ့အရန်ကိုအသက်ဝင်နေလုံးနာမှုခလေးတွေကတော့ခွေးစလိုက်ကြီးမိမလိုချင်တာရှုပ်ပြန်ကိုကြောက်ရွံ့ပုံးတာအားလုံးကသဘောတကျကျနဲ့ရည်လိုမဆုံးဟိုနေရာပြပြန်ပါအောင်ပြန်ပြပါအောင်လုပ်တဲ့အခါမှာမတ်မှာရဝတ်ပြန်လုပ်ပြီးတော့ပြန်ပြန်ပြရတဲ့အဖြစ်ပျော်စရာပျော်စရာပွဲဟာဘာဘာအောင်ရဲ့အင်းရှစ်မြေကွက်လက်နေရာလေးမှာစီနေပြီအမေခလေးသားမက လူကြီးတွေပါရောက်လာကြပါတယ်အဖြစ်မန်ကတော့တပြုံးပြုံးနဲ့ပီတိနဲ့ရောထွေးလျက်ရှိနေသေးပါပဲဒါမန်အပိုင်ပေးထားခဲ့မှာပါသူတို့ကိုပြလိုက်တော့မန်မရှိတော့ရင်လေအဲ့လိုမှားတော့ဘာဘာခမညာမျက်ရည်ဝဲလျက်ထိုင်ကြည့်နေတဲ့နေရာလေးကနေထထွက်သွားသေးပါပဲမန်မျောနေမိသည်ကထုံနေတာကိုပါထုံနေတာရောက်မလာသေးရောက်လာပါမလားမသိရဘာပဲဖြစ်ဖြစ်မန်ဝန်ခံခြင်းနဲ့ အခုလိုဘာဘာအောင်မန်နဲ့ခွဲရမှာရင်ထဲမကောင်းပဲရှိနေတယ်လို့ထုံနေတာဟာလဲမန်ကိုမခွဲလို့တဲ့ထုံနေတာဖြစ်လိုက်စေခြင်းနဲ့ထုံနေတာထံကနေတန်ရုံးစင်ဆိုတဲ့အရာကိုမန်လိုချင်နေမန်ကိုယ်တိုင်ကတော့ထုံနေတာကိုမခွဲနိုင်တယ်လို့ခံစားနေတတ်ပြီဘလို့မှဟန်တာရွေးမရနိုင်စွာအဲ့ဒီခံစားချက်ဟာမန်နှလုံးအိမ်တွင်းကိုပိုင်ဆိုးစွာဝင်ရောက်နေခဲ့ပြီးနေပြီဘာဘာအောင်မန်ကိုတန်ရုံးစင်
တက်သွားတာကို မော်ဂျီမီယာက မန်လဲရင်နဲ့မကောင်း အဲ့မှာတဆက်တဲ့ ထုံနသာရော မန့်ကို လွမ်းနေနေနဲ့ ထုံနသာဖြစ်နေစေခြင်းနဲ့ ဟုတ်တယ် မန်လောဘရကြီးနိုင်နေပြီ ထုံနသာထံက တန်ရောစင်ဆိုတာကိုလည်း လိုချင်နေတယ် အလွမ်းဆိုတာကိုလည်း ပိုင်ဆိုင်နေခြင်းနဲ့ အမှတ်ရနေစေခြင်းဆိုတဲ့အရာဟာ နှလုံးသားစီက ဖြူစင်စွာဖြစ်တည်လာစေတတ်တယ်လို့ မန်ပြောလင်းလိုက်ခြင်းနဲ့ ထောလာကြီးမောင်းနေတဲ့လက် ပကြီးဆွဲတတ်တဲ့လက်ကလေးတွေရဲ့အရှင်သခင်ဟာ ဘဝကိုလက်တွေ့ကြကြရက်တီတတ်တဲ့သူလည်းဖြစ်နေမယ် တိမ်မွေ့နူးညံ့တဲ့ခံစားချက်တွေနဲ့ ပကြီးလေးတွေကိုရေးဆွဲနေတဲ့သူလည်းဖြစ်နေမယ် သူဟာ ထူးခြားတဲ့ထုံနှသားဆိုတာငါသိနေတယ် သူ့မှာအလုပ်တွေအမြဲရှိနေတတ်တာပဲ စိုက်ခင်းနေမှာရှိခြင်းရှိနေမယ် ပကြီးဆွဲခြင်းဆွဲနေမယ် သူမအားဘူး ဟုတ်တယ်မအားဘူး ဒီတော့ သူငါ့ကိုတရားဖို့အချိန်ဆိုတာ ကြံနေမှာလည်းမဟုတ်ဘူး ဦး သူငါ့ကိုတရားမှာမဟုတ်ပါဘူးလေ တွေ့ရင်နဲ့ပင် ရင်ထဲမှာနာကျင်ခံစားရတယ် ဝန်နေပန်းနဲ့နိုင်လာတဲ့ခံစားချက်ဟာမတက်တာ အဲ့ဒီလောက်ထိထုံနေတာဟာ မန့်ပေါ် လွှမ်းမိုးနေနိုင်လိမ့်မယ်လို့ ထုံနေတာကိုယ်တိုင်ပင်သိနိုင်မှာမဟုတ် မနလုံးအိမ်သာတည်နေရပါတဲ့အဖြစ် ကလေးတွေကတော့ရည်တံတွေဇက်တိုင်းနဲ့ဇလန်းနဲ့မှမျောပါနေကြပြီ မန်ဟာထိုင်ကုန်ဘူးလေးတစ်လုံးကိုယူပြီးတော့ကလေးဘေးမှာထိုင်ရင်ဇလန်းကိုမကြည့်ဖြစ် ခြားဒိတ်တွေရဲ့မျက်နှာလေးတွေကိုသာ တစ်စည်းစည်းပေါင်းလိုက်ကြည့်နေရပါတယ် အပျော်မျက်နှာလေးများအဲ့ဒီမျက်နှာလေးများကိုမန်မြင်ခြင်း၍ဒီလိုစီစဉ်ခဲ့သည်ပဲလေ မန်ဟာထုံနေတာကို
တတိယမိရပြန်ပါပြီ။ तू ငါဘေးမှာရှိနေတဲ့တိတ်ကောင်းမှာ။ तू မျက်နှာလေးမှာဖြစ်တည်နေတဲ့အပျော်လေးတွေ၊ကြည်နူးမှုလေးတွေကိုငါအခုလိုပဲကလေးတွေကိုစိုက်ကြည့်တယ်လို့ငေးကြည့်ကြည်နူးလိုက်ချင်တာပါပဲ။အခုငါရင်ထဲမှာတခုခုလိုနေသေးတယ်လို့ခံစားနေရတယ်။မပြည့်စုံသေးတယ်လို့ရှိနေရတယ်။တကယ်တော့ငါဟာထုံနေတာရှိနေမှပြည့်စုံတဲ့မှဖြစ်နေရပြီ哦လေ။အဲ့လိုတွေးမိစဉ်ခိုင်းမှာအကြည့်ဟာခြံစည်းရိုးတကားဘက်စီကိုဖြတ်ခနဲ့ရောက်တယ်။ရှင်ဟာတိတ်ခနဲ့ခုံသွားလိမ့်တယ်။ဘလို့မှဟန်ဆောင်မရနိုင်စွာပဲမထားရလိုက်မိတယ်။ထားရလိုက်ပုံကကမန်းကနဲ့နိုင်လာတယ်။ရှင်တွေကအပြောကိုဘလို့မှဟန်တားလို့မရနိုင်တော့ပါတဲ့ကမန်းကနဲ့နိုင်မှု။မန်းဟာလောလောဆယ်မှာခလင်းငယ်တယောက်နဲ့တူလာတယ်။ခြေလန်းဟာအပြောခြေလန်းအပြုံးဟာအပြောပြုံးထုံနေတာရောက်လာတဲ့အတွက်ရှိနေတဲ့အတွက်ဘလောက်ထိပြောချသွားရလဲဆိုတာမေးစရာကိုမလိုတော့တဲ့ကမန်းကနဲ့နိုင်မှုရောက်နေကြပြီလားယင်မမျော်နေမိတာထုံနေတာရောက်လာရင်သိကောင်းပါပဲလို့ရိုးစင်းတဲ့စကားလုံးများနဲ့ရင်ထဲကခံစားချက်ကိုဖွင့်ပြောလိုက်ပါတယ်မန်ထုံနေတာပြုံးပြီးတော့မော့ကြည့်ရပါလိမန်ရဲ့တောက်ပါတဲ့အကြည့်ဟာရှင်ရှင်စစနိုင်နေထုံနေတာရောက်လာတဲ့အတွက်အရန်ပြောသွားတာကလည်းသိတာလေတကယ်တော့ထုံနေတာကိုယ်တိုင်းကလည်းခြံစည်းရိုးခွေလေးမှရက်ပြီးအတန်ကြာမှကိုမန့်ကိုကြည့်နေမိသေးပါပဲလေကလေးတစ်တိုင်းနဲ့ပျော်နေတဲ့ကိုမန့်ကိုထုံနေတာတခင်တမင်ဖြစ်ဖြစ်လာနေမိရသည်ကိုဝန်မခံရဲမိမသားတယောက်ပဲမို့ရှင့်ကိုထုံနေတာခင်နေမိပြီကိုမန့်အဲ့လိုပြောရတဲ့တတိဖြစ်တည်မလာနိုင်ပဲထုံနေတာရှက်တယ်ရှက်သွေးဖြန်းနေဒါပေမဲ့သဘောထားပြေဝါလေးရဲ့ပြောတတ်တယ်ကိုမန်ဆိုတဲ့သူကိုဖြင့်ထုံနေတာဘယ်တော့ခါမှမမေ့နိုင်မှာမဟုတ်တာကိုတော့ထုံနေတာရဲ့ရင်သွေးစကားအဖြစ်တိုးတက်သွက်စွာနှလုံးသားမှာပုံကွယ်နေကြချိန်မှသာအရမ်းမြင့်ကြီးနေရည်လိုက်လို့ရှိရင်ပချိုင်စုံကိုပါပိုင်ဆိုင်မာတဲ့ကိုမန်ကိုထုံနေတာမောခနဲ့တစ်ချက်ကြည့်မိရသည်ပါပဲဟိုတကြက်ဖိုးကိုဘယ်နှကားပြမယ်လို့စင်ညာထားတယ်လေကိုမန်ထုံနေတာကလှုပ်ခနဲ့စစ်စနိုးလေးမေးလိုက်ပြီးစဉ်ခိုင်မှာမန်းကတော့ငုံမိုးပြီးငေးဆိုင်ကြည့်နေတယ်။နောက်တော့မှကလေးအုပ်ကိုတစ်ချက်လှမ်းကြည့်တယ်။ကလေးတအုပ်ကတော့စကိုဘီလူးနဲ့မြှောက်ပါနေကြပြီ။ဘာကောမှသတိမရနိုင်ကြတော့လူကြီးအုပ်ပါတဟားဟားနဲ့ဖြစ်နေကြကကလေးတန်လူကြီးတန်နဲ့ရီမောတန်ကမြိုင်းနေပြီ။ရုံပြည့်ပြီလို့ချိတ်စရာမလိုအောင်စီးပွားရဲ့အမြင်နဲ့ဒီကွက်လက်နေရာကိုရွေးရတာလေ။မန်းပြန်သွားတဲ့အခါလွမ်းကြံနေစေချင်တယ်ဗျဒီရွာကလူတိုင်းလူတိုင်းတယောက်မကြံမန့်ကိုလွမ်းကြံစေချင်တယ်လေတယောက်မကြံညကြံရမှာခလေးဆိုကြီးလိုကိုဖြစ်ချင်တာကိုရအောင်ပြောတတ်တဲ့ငယ်ချင်းကြီးကရှိနေမှုလှုပ်ခနဲ့မပြောတာပြောတာလေးဖွင့်ပြောတော့ထုံနေတာမျက်လွှာချတယ်မျက်နှာလေးပန်းစီရိတ်တန်းလာတယ်လို့မန့်ချင်တယ်မိမသားတယောက်ရဲ့ရှက်သွေးဖြန်းတဲ့မျက်နှာလေးဟာဘလောက်ထိစိတ်လို့ရှားပွေခေါအောင်နှလုံးအိမ်ကိုစိုးမိုးသွားတတ်တာဘလောက်ထိလှပနှုတ်ဆင်နေတတ်တာကိုအခုမှမှန်သိလိုက်ရတယ်။ရှက်စနိုးလေးရှက်သွေးဆန်းတဲ့မျက်နှာလေးဟာအလှတရားတို့တိမ်မွေးနှူးညံ့စွာမျက်နှာလေးထက်စီကိုတွန်းဝင်နေစေတတ်သည်ကိုထုံနေတာငယ်။အဲ့ဒီဆိုတော့ပြည့်မယ်လို့ထုံနေတာထင်သလား၏။မန်ခတ်တူတူမေးလာတော့ထုံနေတာမျက်တောင်ရှည်စင်းစင်းလေးတွေကိုတွင်တွင်ချထားရင်တစ်ချက်နေနေတယ်။ရှင့်ဆူတောင်မဖြစ်နိုင်အဲ့လိုဖြေရနိုင်တဲ့အင်အားထုံနေတာမှမရှိဒါပဲမေဩဒါပဲမေရှင်းစုတောင်းပြစ်မှာပါကိုမန်အဲ့လိုလဲမဖြေရဲဒါဆိုထုံနေတာကကိုမန်ကိုလွမ်းကြံနေခဲ့ပါမယ်လို့ဝန်ခံရရောက်သွားချိန်မှာပေါ့ဘလောက်ထိလူလဲကြတဲ့ကိုမန်ပါလဲလीထုံနေတာရဲ့ရင်တွင်းကိုမြင်ဖို့အတွက်မေးတက်လိုက်ပါတဲ့အမေစကားဖြေဖို့ဒီလောက်စဉ်းစားနေရသလားထုံနေတာရဲ့စိတ်မောတန်တဲ့တစ်ချက်ကြီးတယ်လို့ပြောကမန်စိတ်ထဲကြတယ်လို့တပြင်းဆိုင်တယ်။ခေါင်းတစ်ခါကနဲ့သူတို့မလွမ်းလဲမန်ကတော့လွမ်းမှာပါပဲဗျာ။တစ်ခါတစ်ခါလူတွေကလွမ်းတာလေးလောက်တောင်မှတွန်းတွန်းတူတူဖြစ်နေကြတာ။လွမ်းရတာများခက်ခက်ခက်ခဲကြီးကိုဖြစ်လို့မန်ကတော့မန်ကိုလွမ်းကြံကြပါစေ။လွမ်းကြံကြပါစေနဲ့လွမ်းစေခြင်းလိုက်ရတာဖက်ဖက်ကိုမောလို့အတန်ကိုကနည်းနည်းမကျင်းတဲ့တန်ရောထွေးပါလာနေပြီ။စိတ်ကောင်းနေတဲ့ကလေးတယောက်နဲ့လည်းတူနေတယ်။စိတ်ထဲကြနေတဲ့ပုံကလည်းတိတိသားကြီးဖြစ်နေတယ်။အလိုမကျနိုင်တဲ့အကြည့်ဟာ
တစ်ချက်စိတ်ကောက်ကြည့်နေထုံနေသားထံကိုရောက်တယ်။သိသိတာရပဲ။တတိမရနိုင်မဲ့ကိစ္စအမေခံရတဲ့သူရဲ့ပုံစံကိုကြည့်လိုက်ုံနဲ့မေးရတဲ့သူကတန်းသိနေအောင်တခါတခါမှကြုံတတ်တယ်တဲ့။အိမ်မှာအန်ဒီမေပြောပြရလေ။အခုတကယ်ကြုံနေရပြီ။လှဲနေလှေအောင်မြင်းဆောင်မကြံ။လွမ်းကြံနေစေချင်တဲ့ဆိုပါတော့။ရည်စရာလေးလုပ်ပြီးပြောလာတော့မန်တချက်ငဲကြည့်တယ်။ရပါတယ်။ဘာဘအောင်ရဲ့ဟိုချားတိုက်တအုပ်ရဲ့ဟိုလူဒီလူတွေရဲ့လွမ်းကြံခဲ့လောက်ပါလေကိစ္စမရှိပါဘူးမလွမ်းကြံခြင်းတဲ့သူတွေလည်းမလွမ်းကြံကြပါစေနဲ့တော့ကိုပဲလွမ်းပြီးပြန်သွားရုံပဲရှိမှာပေါ့ဒါကြောင့်တကယ်တမ်းအားဖြင့်လူတွေကိုလွမ်းလောက်အောင်မခင်မိတတ်ဖို့ပဲအရေးကြီးတာပါလွမ်းတဲ့သူဝမ်းနေရုံပဲရှိတော့မှာပေါ့မုံကုတ်မုံကုတ်မုံတင်မုံတင်နဲ့ပြောနေပါတယ်မတ်မာအတန်တွေပါတွေပဲဝမ်းနေရှင်ကြောင်ခါကျင်နေတယ်။မျက်နှာညိုကြီးနဲ့သွားလိုက်ပေမဲ့ပေဆောင်ပေဆောင်နဲ့လေလှဲ့ကြည့်သွားပြန်သေးတဲ့အဖြစ်ထုံနသာလှုပ်ခနဲ့ပြုံးမိသွားသည်ပါပဲ။ရိုးသားလိုက်သည်မှခလေးတယောက်လိုပါလာလေလို့ထုံနသာတွေးဖြစ်တယ်။ထုံထက်ကြီးပေမဲ့အခုလိုကြတော့လေမောင်ငယ်တယောက်လိုပေးဆူဆူလေးလုပ်နေပါတယ်မှန်ပါလား။မြကြရန်လို့ရှင်ပြော့ပြော့ပြတဲ့အင်းကလူတွေရှင့်ကိုဘလောက်များချစ်လိုက်ကြမလဲနော်။အဲ့လိုရင်ထဲမှာတွေးမရပါဘူး။ဖြက်ခနဲ့ထုံနသာရှမ်းအန်းလေးဖြစ်သွားရပါတဲ့အဖြစ်။အိုးထုံနသာတွေးလိုက်မိတဲ့တွေးထဲမှာသူ့ကိုဘလောက်ထိချစ်လိုက်ကြမလဲလीဆိုတော့အတွေးဖြစ်နေချည်သည်ကောလी။ဒါဆိုထုံနသာသူ့ကိုချစ်ချစ်ခင်ခင်ကြီးဖြစ်နေချည်သည်လို့အလိုလိုဝန်ခံလိုက်ခြင်းမဟုတ်ပါလား။ကိုဝန်ခံရခြင်းလောက်ယူသားတာမရှိ။ဘာကြောင့်ဆိုအခြားသူကိုသာကျွတ်ထင်ချံဖုံးကွက်ထားလို့ရမယ်ကိုထင်ချံလို့မရလိန်ညာလို့မရဝန်မခံလို့မရဒါကြောင့်ကိုဝန်ခံခြင်းဟာအယိုးသားဆုံးသောအရာမဟုတ်ပါလားလေအဲ့ဒီခိုင်းမှာအိုးစီဘုံပေါင်းတန်မြမြိုင်နဲ့ထော်လာကြီးတစီရောက်လာချေပြန်တာမို့ထုံနသာပြုံးလိုက်မိရကဘေးဆောင်ဆောင်နဲ့မုံဤနေအောင်စိတ်ကောက်နေစေဖြစ်နေပါတဲ့မန့်ဘေးကိုရောက်သွားရကဟိုမှာလွမ်းကြံမဲ့သူတွေရောက်လာပြီကိုမန်းအဲ့လိုပြုံးပြီးတော့ပြောလိုက်မိရပါပြီ။မန်ကိုယ်တိုင်လည်းအိုးစီဘုံပေါင်းတန်ကြောင့်မှုန်ကုတ်ကမပြေတပြေရှိနေစေမျက်နှာကြီးနဲ့လှမ်းကြည့်ရင်ကဟာဦးဆိုင်တော်မို့လို့ပါလား။အဲ့လိုလှုပ်ခနဲ့ပြောရှာပါလေ။ခေါင်းကိုကုတ်ကထန်းခေါ်ကြတော့မှပဲမဖြစ်ပါဘူး။သူတို့ထန်းခေါ်မှအားနာပါလေ။ကို့ဘာသာကိုပဲထော်လာကြည့်ပေါ့အရင်ဥအောင်တက်မှဖြစ်မှာပါ။ထမင်းတော့စားရအောင်တော့မှပဲ။ဘာတွေများချက်ပြုတ်ထားကြပြီလဲမသိပါဘူး။အာနာလိုက်တာနော်အဲ့လိုတွတ်တွတ်လဲရွတ်ခြေလန်းတုံတုံနဲ့မန်သွားပေမဲ့မမီလူအုပ်ကထော်လာကြီးမှာပါလာပြီးသားဟေးခနဲ့អော်ပြီးတော့ဆင်းလာကြမန်ကိုဝိုင်းပြီးတော့ထန်ပိုးခြေပွေးကြနဲ့ချစ်ကုန်ကြသည်ပါပဲအခုလိုကြတော့လဲမန်မှာတဟေးអော်နေကြပါတယ်လူတွေနဲ့အတူရှမ်းအန်ကြီးပါသွားရရင်ကထုံနသားကိုလဲရှက်တလူကြီးနဲ့လှမ်းပြီးတော့ရည်ပြရှာပါတယ်ရုပ်ရှင်မင်းသားအကယ်ဒမီရတော့ဝမ်းပြေမြောက်ကြပျော်ကြတဲ့အကယ်ဒမီညရှုခင်းကိုလွမ်းဆုမိတယ်ဗျာအဲ့လိုရုပ်ရှင်မင်းသားစတိုင်နဲ့လှမ်းပြီးလူပျော်လေးပြီပျော်သွားသေးတဲ့အဖြစ်ထုံနသာရည်ပြီးတော့ကြမ်းခဲ့သေးပါပဲဆီယမ်းမလည်းလိုက်ခဲ့လေတားတော့မှနေကောင်းရပါတဲ့အဖြစ်ထဲမှာအကြံပေးတိုက်တွန်းပါတဲ့ထုံနသာလည်းပါရမို့ဦးဆိုင်တာမို့ခေါ်ရှာသေးပါပဲဟုတ်သားပဲဘဲတော်တော်အဖို့ပါတော့လက်မစကားစမီလေးလည်းပြောလို့ရသွားတာပေါ့ပြီးတော့ပူပြီးအမှတ်တရလည်းဖြစ်တာပေါ့လိုက်ခဲ့ရင်တော့ကောင်းမယ်လို့ထင်ပါတယ်ထုံနသာလိုက်ခဲ့ပါဗျလိုက်ခဲ့ပါလူတွေအပြော်တွေနဲ့တစ်ချစ်တစ်ခင်ကြီးဝိုင်းပွေထန်းခေါ်ရပါပါသွားနေငါလေပြန်ကြီးလှဲ့လှခေါ်နေပါတဲ့မန့်ကိုချစ်ကထုံနသာပြုံးနေမိရသေးပါပဲဦးဆိုင်သာမိုးကလည်းတခေါ်တည်းခေါ်နေတယ်ထုံအိမ်တို့ပင်အရင်ဝင်ခဲ့သေးတယ်လို့ပြောနေသေးတဲ့အဖြစ်အိမ်မှာမရှိဘူးဘာပါအောင်အိမ်ကိုရောက်နေမယ်လို့တွက်ဆထားခဲ့ရသည်လို့လည်းပြောပြရှင်းပြနေရမို့ထုံနသာလိုက်လာရသည်ပါပဲအဲ့လိုလုံးတင်တာပေါ့ထုံနသာဒီမဲ့ဆရာလေးတွေကင်မရာပါလိုက်ရင်ဓာတ်ပုံရိုက်ထားပေးပါလားအဲ့လိုနဲ့ဓာတ်ပုံတွေပါတွေပင်အရိုက်ခံဖို့ချက်ချင်းတက်တက်ကြွကြီးဖြစ်သွားရသည်ကထုံနသာထော်လာကြည့်ပေါ်ရောက်လာလာခြင်းမှာပါဦးဆိုင်သာမိုးကလည်းကင်မရာလေးပါလာပြီးသားဓာတ်ပုံတွေတကယ်ကိုရိုက်နေတော့မန်ရီပြီးတော့အိုင်တင်တွေပါတွေပင်ပေးနေလိုက်သေးတဲ့အဖြစ်အိုးစီပုံမောင်းတန်ကလည်းထော်လာကြီးနောက်ခန်းစီကညိုင်နေတယ်။ချက်ချင်းအိမ်ကိုတန်းသွားတာမျိုးမဟုတ်
တရွာလုံးလမ်းတိုင်းလှည့်ပတ်ပြီးမောင်းနေသေးတာမို့မမအင်းနေကထွက်ကြည့်သူများကိုလက်တပြပြနဲ့နှုတ်ဆက်မဆုံးနိုင်မဆိုင်ကြော်ထုကိုကူလိုက်တဲ့တဲ့င်းကလည်းရွာထဲမှာကြောနေပြီးအလုံးဝမ်းသာနေကြသည်ပဲလေဦးဆိုင်သာမို့မဆိုင်ကြော်ထုကိုပါတခါတည်းခေါ်လာကိုဘမပွေထိုင်ထားကထော်လာကြီးကိုမောင်းနေရမို့ဆရာဝန်ရောအကူတကန်ချတဲ့ရောတပါတဲ့တွဲရှင်မြင်နေရပါတဲ့အဖြစ်ဟဲ့ကောင်မင်းလွှတ်ယူမလာဘူးလားလွှတ်အဲ့လိုမန်ကခက်တီတီမေးတော့ခြားတိတ်ခင်ဗျာလက်ရှင်ပြန်ဝင်လာလျက်အာချစ်ပြီးအောင်ကလေးတော့တယ်မန်ဆိုတာတစ်ချက်လောက်တော့ဂလိလိုက်ရမစိတ်ထဲမှာနေသားရကြရှိသွားရတယ်လို့ဖြစ်ဖြစ်နေတာအကျင့်ကြီးလို့ဖြစ်နေတော့မှမဟုတ်အခုလဲနောက်ဖြစ်အောင်နောက်လိုက်ရသေးပါပဲခြားတိတ်ခင်ဗျာအဖေကိုတွဲကပ်ပြီးကြောဖြင့်အဖေရဲ့ရင်အုံကြီးကိုဖိကက်ထားရင်မန်ကိုမျက်စိဆွေးပြီးတော့ခိုးကြည့်နေသေးတယ်ကလေးကဖျားနေတော့အားမရှိပဲသွားလာရင်လဲကြပြူကြဖြစ်သွားတော့နားလဲအရမ်းနာသူလမ်းလျှောက်ရင်ထက်လဲကြထက်နာမှကြောက်ပြီးလမ်းကိုမလျှောက်တော့ပဲဖြစ်သွားတာသူကြခဲ့တော့ကတဆင်းမြင့်အိမ်တကားကအထွက်တဆင်းနေတဲ့ဝရန္တာနေရာဆိုတော့ခေါင်းကြီးဘူးထွက်အောင်လဲနာလက်တွေခြေထောက်တွေလဲနာနေဖြစ်ကုန်တာမဟုတ်လားခြေထောက်ဆိုထောက်မရအောင်နာသွားရတယ်လေအဲ့ဒါတွေဒီခြေတိုက်ကိုမတွေ့ခင်လမ်းမှာထော်လာကြည့်ပေါ်မှာဦးဆိုင်သာမို့ကဆက်ပြောပြထားတာမို့အဲ့ဒီမိုးရေပလင်းနဲ့လွှတ်တလက်အားကိုနဲ့ကုခဲ့ရတာဒီကောင်းတဲ့ဓာတ်ပုံထက်ရရအောင်ပဲလွှတ်နဲ့လိုက်နေတဲ့ပုံဒီခြားတိတ်အော်ပြေးမှတေးကြတယ်ထုံနေတာပါလာတာမို့မန်းကရှာသွဲအားသွဲဖြစ်နေတယ်ပျော်နေရလဲတိတာနေတယ်ဘေးမှာရှိနေတဲ့ထုံနေတာကိုလည်းငဲ့ရွေငဲ့ရွေကြည့်တယ်ထော်လာကြီးရဲ့လှုပ်ခါနေမှုကြောင့်ထုံနေတာနဲ့တခါတခါပခုံးချင်းတိုင်းမိတယ်အာနာတာမို့မန်းဟာဦးဆိုင်သားမိုးဘက်ကိုတိုးကတ်တော့ကြောက်ရှိန်မသေးသေးတဲ့စိုင်းကြော်ထုခင်ဗျာမန်းကိုမောခနဲ့ကြည့်ပြီးအုံငုံနေပြန်တယ်လေလွမ်းကြံတဲ့အထဲမှာဒီပေါက်စနကောင်လေးတော့မပါမသေးကြတယ်လန့်ကြံခဲ့မှလေအဲ့လိုထပ်ပြီးတော့မန်ပြောတယ်စိုင်းကြော်ထုရဲ့ခေါင်းလေးကိုချစ်စနိုးလှမ်းပြီးတော့ပုတ်လိုက်ဒီကမန်ပါလေထော်လာကြီးကဖြင့်ရှင်းအောင်လှည့်နေတယ်လို့ဂျွာလန်းမှာပတ်ပြီးမောင်းနေစေအိုးစီဘုံမောင်းတန်ကမြိုင်နေမြေရှင်ထဲမှာဂျင်းသူချမ်းမြေချင်းကပိတ်ပိတ်ဖုံးနေနှိုင်းစရာမမြင်ဟုတ်တယ်နှိုင်းစရာကမမြင်ထုံလသာထံကနေဂီယူဒီဇိုင်တုံ့ပြန်ပေးလာပါတယ်ဒီနေ့လေးတနေ့ကိုမန်ဘဲတော့ခါတွင်မှမင်းနိုင်စွမ်းတော့မှာမဟုတ်ပကြီးဆွဲပေးဖို့တတိတရနဲ့မန်ကိုလာခေါ်တဲ့ဒီမနက်လေးကိုမန်မမေ့မန်အလုံးတရာကိုမှတောင်းတမိခဲ့ရပါလေတဲ့ထုံလသာရဲ့ပကြီးဆွဲနေတဲ့လက်ချောင်းလေးတွေကိုမန်ငေးကြည့်ခွင့်ရတော့မယ်ပြောင်းနှဲတဲ့ထုံနေသားရဲ့ကြွကြွစင်ရွှေစင်သုံးလေးကိုလည်းမန်ဒီရက်ကလေးမှာငေးခွင့်ရချင်အောင်တော့မယ်ဒါပေမဲ့ဩဒါပေမဲ့ချစ်ချင်းမှာညနှိုးတန်ဖိုးထားခြင်းဆိုတဲ့မုံမြတ်တဲ့နှက်ဆိုင်မှုများကရင်မာဖြစ်တည်နေမှာမို့လဲထိတ်တခိုးများသာငေးကြည့်ရမယ်ဖြစ်ပါလိမ့်ရေရေတော်များငေးမကြည့်ဝန့်ချစ်သည်ကောရွှေနသာငယ်အဲ့လိုရင်မာမြည်တမ်းမိရသည်ပါပဲထော်လာကြီးကတော့မြင်းနီလန်းလေးအတိုင်းမောင်းနေစေထုံနသာနဲ့အတူညနေဆိုတဲ့မိန်းကလေးအဖို့ပါလာတယ်ညနေဆိုတာထုံနသာနဲ့အတူနေတယ်တဲ့အခုညနေဆိုတာကိုတွေ့ဘူးရချင်းပါထုံနသာထက်နည်းနည်းတော့ငယ်မယ်ရုပ်ရည်လေးတန့်လျက်ထုံနသာကိုလည်းမမလေးလိုတလေးတစားခေါ်ပါတယ်မန့်ကိုပကြီးဆွဲပြမှာမို့ညာနေကိုမင်းကလေးအဖော်ဖြစ်ခေါ်လာခြင်းဆိုတာမှန်သားလေတဲ့ထော်လာကြီးနောက်မှာပကြီးဆွဲပစ္စည်းတွေနဲ့အတူညာနေကတေးလေးတင်းကြီးနဲ့ပါလာပါတယ်မန်ထုံနှသားကိုငဲကြည့်မိတယ်ဖူဖူမျက်နှာလေးနှာတန်လေးကဘေးတိုက်ပြီမို့ပို့ပြီးတော့အလှထင်းနေတယ်စင်တန်နေတဲ့နှာတန်လေးပားပြင်ဦးထက်မှာထင်းနေတယ်အကြောအမြင်ရှိမ့်မများတို့ကိုမန်ငဲကြည့်မိရင်ခကြမ်းကြမ်းလေးအရှိန်နဲ့အတူဝင်နေတဲ့လေတံကိုမခံစေချင်ရဲ့အသားနုနုထွေးတို့နာနေချာရောက်မယ်လို့ပင်ခံစားဖြစ်တယ်ဒလာနုနုဖန်ဖန်နိုင်တဲ့ထုံနသားဟာဘာကြောင့်ဒီလိုထော်လာကြီးကိုမောင်းလျက်စိုက်ခင်းတွေမှာအပင်ပန်းခံပြီးလောက်ကန်နေရပါသလဲလို့နားမလဲခြင်းယင်းဒီတန်းလေးစီကဖဲ့ပြီးတော့တော့ဦးလေးတိုင်းလှဲလန့်ကိုမောင်းစင်ခိုင်းမှာထော်လာကြီးကပူပြီးခါနေတယ်ထုံနသားမောင်းနေသည်ကတတောင်တတဟန်နေပါအခက်ခဲရှိပုံမရဒီလိုပဲဒီလန်းအတိုင်းမောင်းဘူးနေသလားထုံနသားမန်းကမေးတော့ထုံနသားငဲကြည့်တယ်
ပြီးတော့ရှေ့ကိုပြန်ကြည့်ကလဲလဲတိုင်းဈေးနေရာတချို့ကိုကွင်းဆောင်ပြီးမောင်းနေရင်ကထုံမကြခဏရောက်တတ်ပါလေကိုမန်ဟိုကိုရောက်ရင်ဘာကြောင့်အဲ့လိုရောက်ရောက်နေတတ်ရတယ်ဆိုတာကိုမန်သိမှာပါဒါနဲ့ခါတိုင်းညာနေကိုတော့အဖို့ခေါ်လာတာပေါ့ဖြစ်ရင်းနဲ့နောက်ထပ်တွေ့ရတဲ့ညချမ်းတစ်ခုကိုကွင်းဆောင်မောင်းနေကိုတွေကတော့လောက်ခါနေသေးပါပဲဘေးတန်းကိုမန်ကိုင်းနေထုံနဲ့တန်းလှမ်းကြည့
Tonada attendido maguro, macanjimia. Tolaji mounted Tonadaguma amana. Manga, jama jawi, dango cantare sura muguro, a psimacanjin. Macanjin's order cool when eh? Maimata, nyaya yamelli. Dango lello lighta, Tonada lemine. Time eh? Mati yampsi mounted the babe. Man mounted, tolaji. Tong mounted jaba. Lanletida mamahuda. Bea like it up a gomare. I look chide. Jalong jaline, tola jigaro, adanwe miye, shaky sanize. Tonada, mape maulai. Disakinu lo dali. Mameda, midali, katuru miro, tonada mango jilari. A jiga, dinyeni di babe. Same as sore trape, manchizu diari. Sazudago, tonadaga, machaijang, titaya di gule. Da, tomumi nigere juali. ဒီဆိုင်ခင်းတွေကမိမိနဲ့ဖေဖေတို့အိမ်အောင်ကြာပြီးတဲ့အချိန်မှာပူပီတိုးချက်ခဲ့တဲ့ဆိုင်ခင်းတွေပေါ့ထုံးမှာလိမ်မောကြံတွေရှိသေးတယ်ဖေဖေအမွေးနဲ့တွေ့ဆိုပါတော့မိမိကိုလည်းချစ်တဲ့ဖေဖေကမိမိပြောတဲ့ဆိုင်ခင်းတွေမိမိမမောတဲ့လိမ်မောကြံနဲ့တတော်ကြံတွေကိုပူပီတိုးချက်ပူပီဝေခဲ့တာလို့ရှိတယ်ဒါတွေကိုထုံးနှသာဆက်ပြီးတော့ထင်းသိမ်းရမယ့်တာဝန်ရှိတယ်လေပြီးတော့ဖေဖေန
Jangan cai ni malo. Pepe lu yang jilat cete. Baba angbe sabido. Uzi cai ni betah ni subaro. Shaga tunggu ye ima. Baba angu nebo piao meme. Baba ga tu ni lima be. Ani yu ni ni jenere li. Baba pepe. Tunggu dah ni mem pobi do. Tanya di cahsi lari. Selu leya li tunggu dah pire tua. Nayau jama tu dari senari. Ayo mem tu mi yadi baba. Jangan macam lo, paman itu lelu pun macam ni. Melulu segelung dua itu tinggal di bawah. Sesudah mianda ini, tuan dan nyonya dua makul lain ada mahu panali. Miba rigo halu, mama miba, pionye bungli ka. Miba rigo sumba kongjar itu bawa ku, nuni lelu, mama sami deh. Mamiya, mamiya, tuan sengani demi masau ne. Pepiya, lunge le nani lagu asau ne. Tuan juga lo. ที่มีดิฉันอยู่เจ้าเองพี่เป็นแม่ไม่มีเงินเงินเหงื่อตัวเงียดเลยแค่ใจอะไรเลยกูแม่มาบีบ้าชินยาวกับกันกางเนียบ้าทว่าบีบ้าหน้าบ้าชินได้ตัวเลยกูฉันอาจจะรักไอ้ที่บอกกูทงเตยโลเจน่าส่งส่งตัวอะไรจารุได้ก็บีบ้าเจ้ากูส่งส่งแค่ไหนยาระสู้ส่งมาไหมทว่าได้ยังไม่นานเลยใช่ไหมเจ้ากูยี่ที่แค่แค่ใจด้วยก็เช็คเนปเจ้ ฉันเชื่อสิ่งกูเปลี่ยนซูซี่ไปทั้งอยู่ไหนบูจูซานี่อะไรติดตาเลยแม่มาเลยไม่มีมาชีรับเอาแต่รีเบจันรับเอาอันนี้ไม่สวาร์รอชีรับเอาแม่งก็เชื่อใจแม่ตีบาร์เลยอะคุณแม่ทว่าลามีอะไรก็แต่รีก็ลุกชกจีรักกูนั่นเจ้าอยู่จุดีก็อยู่อารมณ์แต่รีสบายหมดจังบีวันนี้สิสูบีทว่าเขารับเอาอันนี้เรื่องทว่าเขารับอยู่รับมาหอบเอา แม่แม่นาโก้พี่จ้าแม่สวามแม่ตีบาร์เลยแม่แม่นาโก้พี่จ้าแม่ดูเลยฉันนั้นมาอยากจะชี้แนวมั้งล่ะอะไรว่าอาโก้บีแม่จะเช็ดเดี๋ยวก็สูบจะไล่ด่าบ้าช่วยเดี๋ยวพี่จ้าเองเลยจ้าแม่เธอเนี่ยวันนี้อะไรไปเลยตุ้มยาสก้าวจงบีแม่ก็ไม่มีเสียงเลยลูกพี่จ้าก้องเดือดล้าลูกเจ้าคงไม่สวามดีลูกทั้งหลายกูมีกงลูกนี่ดีเลย พี่กูเสียงอ่อนลงลูกอะคุณลูกก้าก้าทั้งลูกสายเคเนียที่กูย้อนหลังเราทำเขาละแกงกังลูกกูมันที่ใครด่าบ่แต่แกสูอับเชี่ยมันกูเตะชาเชี่ยมจ้ามากูไม่จ้างมันเลยก็เองกูพยายามไปไอ้เนี่ยไม่กูพยายามเลยพี่เดียวซะอู้จะเทกูจะคุณเนี่ยทั่วลาบีอะคุณจ้ารอบ้าบ้าอ่ะอู้จุยตั้งงาเวียตุ้มยาอย่ามาตั้งเดียร์เนี่ยเดี๋ยวข้าจุยอะไรเขาละ
family ini li, daddy ngau je karuma, ni naik belau time abi. Mango, apa je denji tenye surama, mami hara aku. Hu aje Malaysia ma, apa kaya ara, mana sedap bo. Wan le nih reti lah. Tegas tu, mango, daddy ya kuasa dah awam ni muda. Pakong ni lau, gang ni lau tak bibi ma, cijuh bi ama. Jodoh yang dah kalah, kian jenah abe go. Jauh kah jono, daddy ne andi meu. Aku rujuk dari arah membab ya. Udah sade, kalau behu suaja mau le, bobi ramai jam macam ni pilih arah babe. Aku jora, macam yang netong nda, tu jauh mui dali. Yau jawa usa, di cahsian bayar mabo. Aku zaga, engga wanita di cipta lah ya arlu. Mengli dia ane, cai me yang jenuh batong nda. Tong nda, mengu udah cah cah cilari. Di rezai maro. Lakukan bunglinnya tapi yang saya kata, how deh le? Adi bodo, adi dia juga shine arah membawa le. Tu adi lu mesti shine deh bukan? Shemong dah ni, shemong dah. Shemong dah go, shine sura aje lay biro. Tadok kengam joramu, mak kali lu be, ni naji leh laga. Nampak gua mami aw, teh cah biar jani diri apa? Aku lu kuba ga, tu nanda barang gua caro, jenep biar ni deh. Lukan ni abjad saya pun bayi, lirik itu cah cunai mide lirik apa? Tunggu dah aji ga, cunai di bawah bayi. Bawa cunai lebiya. Kau maya kelilu bayi no. Cunai apa bayi, tu bawa pilih le. Cunai dia je le, siapa tu bawa kau ni le? Tapi cunai apa bayi? Hot je, air lu bayi cunai le. Kau ini tu ni lelu tu bawa bayi aw, cunai lelu tunggu dah aji biro cunai gay ma. Mangga le, lay biro, cakap kengah jual lay barai apa sih? Jadi ada cakap lengan apa sih? Tapi sih boh biro, tayang ada cakap nai nadi belu, mangga cina ni mian di bawah. Nau terus cakap ni ni leh jai, kau pun lay biro nama. Senyap senyap kau ye si seni le, canggung mian le. Canggung sama, kaya yang pun ni pun ni le. Apa yang jadi dengan si ni jari apa sih? Lalai jalu, mangga kena apa sih? Canggung ye malay. Kayak yang bela pun ini ada, bela pun ini mian ni jadi babi. Jepang kan macam lo, sebagai yang jadi tujuan terlebih mian ni yari. Siapa yang lulus sebagai yang mian? Di bawah macam lo, nuansa je kencing mian mian ha, tujuan terlebih jadi sini ni. Lelai antai mawar le, tholah jio luyo, pung ni ni tu ni sini jalan mu, dia kau dia juga, jauh mija pun di babi. Tung di mah macam macam, pergi sebab lari dekuman. Tanya kau ni dah bawa, kau mah teli terang sih deh, eli mah aku biar dia kusih deh. Pokoklah mibo leh sih deh, ni ane ka cepat juga ni. Tiap jane yang sana luca raga lo ye cura bawa, bima uo sahaja ni leh, pergi sui, ni ane ka cepat. Aku sih yang la lo, pergi sui raga leh cina ni, ngalem ni ane ni, sih ngami ye no, ngahin lewa cello jam macam aye. Jangan yang bersih dulu, mempunyai bi. Tenegung niya meh dah boleh pare. Selalu kulo, apa yang dia leh yaudah. Thongna dana leh, ni dia niya ume. Kuma, hisai leh sih deh. Kuma ye cunai ne. Lebu usah kisah, mana yang agaknya thong bapa aku sih ani, aku buatang tabi dah. Dini di ko lamai sura, bapa ko ti bi tabi bi. Bapa leh dini muda buat kisah sih ali. Kuma ye ye cunai bala. Tunggu, mibo jangan kaisa, ajaran telinga masih jalan ume. Nyanyi, kau main tu awal yula ali pilai bau. Ayo jual ane, nyanyi sura. Nau kah ma, kau lengong kain bi. Saku gak pasir kuku, lepasnya naga. Cucu ayo ne, teca kau telarai, awu sahu yubi de. Nada ka, lanai piane. Jie pelan ne sabjau gak panarai. Hu magrega, alam sih jen thane di kalu. Main tini ayi, tini ha, main tu. Tidak ada guru kan sizen bilar eh, thunna daye, asizen ni tuh ni bi melu, memang tuh ni piya, jenah ma, cahmi sizen tuaya babi, mangga ye cuci le ma ye cuci, ye kuda di mule, caw ye le, kulai balai ne, atole jadu le apa, awudre pung bini lagu sabja apa show, caw zaman kene ama tembi, langge ga, tamja ni le ma apa, awa awya awu sari ne, show mu jadu apa naro. Tong nak dana emnya ni tu, pokok lah mibo le ma, mili barai be, mui tabib cini le. Tapi ubeh mibo bawa jauh ni le apa sih?
从一出来后面过门来后边多几件纪念包唱着上马变得细节里班队不能变得来细节里是他班长细节里从这边有拉比感觉能在他里后边马细节哎呦表达呢蛮脱开下的吧呗从那大爷出来这嘛这个呢蛮啊好好的地端的阿伯讲的里明里的要爷出来的你那嘛蛮没得那我来拿来的吧呗从那大表达的站唱车把西国多少啊非要是他被那个追命阿伯里唱三年没来没干嘛唱有站来比是他被那个追阿里里呢就轮眼眼巴拉的个木一喵喵从那半夜呢蛮人呢嘛不必要但面真的是来呀的个从那大爷等我拉巴的看咱们娘个吧从那大哈拉巴的追等我的追着呢谁顾的呀离唱有列站你真的要来吗这个右边那里的苦苦吃的了谁可以吃的了不及催的从那大哈木一喵喵从那半子高楼里谁丢给的嘞这个边奥马蛮太迷恋啊推扬我老路耶来三年嘛啊我要路你的半子高楼里告别了现在那个书内密边子个密闭了啊边他个不能够摸机密超爷嘛要把你家把的别大边欧西个看样样到米过里里路啊他来心里家把里的别大不能够你机密的心里家把里谢马个先买路路是吧跟机里个这边的里啊唱着把干嘛心里家里哎你爸妈个是个边呢比如家妈个啊不能为你的别大欧洲喵你啊唱一集喵喵面关哈拉你的比如看咋家嘛没喵喵人人都好嘞人都长好通电机子都为你的第二个慢慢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 慢变少了的吧呗。啊这样高音哦那我看就你的等着哦哈。修了了高音哦抓文里里面就觉得呀呀。没要着通的大哥刚把手他的蹲里面啊我让我送里面明呀吧哩。谁里亚的三位都偏差差了没通的大爷蹲里个不必要女女比较里面偏里。三位奶奶表面车嘛啊我让招班里的看过变差吧哩。谁没出差了没普遍在班里的朋友们，拉着俺们个一面来生的地里，不计算照片偷查比例，不计算片来电视那个，不计算算的那笔钱包里偷那大笔吗？蛮凄凉的都呢要断下个，不计高张里的算的包里来皮皮努努那个，俺眼睛眼睛没眼巴比里，哦，不老提啥来包里来查努努里面巴里，对表里努捏你的那个里面。不及算手段呢转转转算你的同那大爷来个脸面后都爱及着马的张张木哈。这库马皮的亚这么厚同那大不及是亚马里皮的苏拉爸爸我们就不要有一提了亚个这个皮的张张米亚巴的苗脸木。哦你罗罗亚巴的三大某某没爷面皮的苗脸给亚木哈今天嘛皮的拿给吃比了。同那大爷不及个转马真欧转来巴的是吧跟来巴的。唱一来把人看样样搬家呢啊推样搬都不能家把人啊变单都来把人哦啊哇样照搬翁里瑞士的啊变翁里瑞来把人美国为单里穿的这里这里这里把人地面问下不及嘎家的马来西的谁马来西的同人大爷来唱里面也攀生母单闹吗呀呀哈别总拿你家的呗唱一呢别大便欧斯罗的呗不及嘎家转世后空带问了家的路心里家去的嘞。唱一段啊别大便都好这偏偏不及嘎的后翁见呢文样寺庙家的路是是让你家里的面面问我的嘞不及嘎我的嘞满积极内密的嘛啊趁着工业工业浪漫没的呀不及嘎车也闹事后不及嘎车后攀升的话嘞来唱里面也用眼目奥嘛内文书内说是来呀去的嘞。老赵吗哦老赵吗你当初是谁生生的这个先查一谁在这样又听要攀升的话的不及其他马里通的大哥你可能记名要吧呗第二年了因为对对的了一张几千的了表面男生的了没有通的大车吗对面的路难是要用眼半生母娘的那种英国先提比
Manga, Yenia Chidigoli. Chatty, she did a lago, by Sojiha. Shango agents did a ladiae, Kondiego, Ponyon de Lu. She chedi got on a die. Mapula on it la. Hote, a jango emia needed a la. Pull on it ladiape, Tonadaha. Maya Yenwego, doing la gem hoopali gamingle. A cheda miazwa. Kishigo, Johnny Day, Pian Sendone, Tonadaha, Lani Jimmyamaho. Sabin Shinane, the Bawa Aladiam Yani, the Nakayana Dene Tonada, Bayana Dene Tonada, the thing Mumui, doing La Jemali, Dimingalego, Man Tony on Tinny di Golu, Shinagani, won't can I me a baby. Hode, Maquena on Tinny Mijin, Damu Tayu Tinny Mijin, Nessi Alga, a Piama can lure Pine, Nano Lonzoa. ချင်းနေမိချင်းဗာမစ်စရီချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာကတော့စာရေးသူမဟုရလွိုင်းကောင်းရဲ့မချွေဤသို့ချွေဤသို့လို့ညီရယ်စိတ်ဝင်စားပွဲဇလန်လေးရယ်အပိုင်းခုံကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ခါမှာအပိုင်းရှစ်ကိုဆက်လက်တင်ဆက်ပေးသွားမှာမို့အပိုင်းရှစ်ကိုဆက်လက်တင်ဆက်ပေးသွားမှာမို့အပိုင်းရှစ်ကိုလည်းပရိသတ်ကြီးဟာဆက်လက်ဆောင်ရွက်အားပေးနားဆင်ကြပါ
န်တာနဲ့ဘဝချက်တူကြနိုင်ကြပါစေခင်ဗျာ။